ဒီနေ့25ရက်ဆန္ဒလ2014ခုစင်ကာပူနိုင်ငံမုဘုတ်ပတ္တနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးပြည်ပဘွယ်ကွယ်အမှတ်၄ဒေသပါရမီဓမ္မရိတ်တာမှကြီးမှုပြီးကျင်းပပြုလုပ်အပ်သော၄ရက်တာချက်ချင်းလက်ငင်သုံးဗုဒ္ဓဘိဓမ္မာသင်တန်းတရားပွဲညနေပိုင်း9နာရီအချိန်တရားဓမ္မများအမေးဖြေပြုလုပ်ခြင်းမြတ်စွာဘုရားရှင်အားနမောတတ္တသုံးခြင်းဖြင့်ရှိခိုးပြတော်မူသည့်နောက်ယနေ့ဒေနာလိလာလိုက်စားကြတဲ့သူတော်ကောင်းပေါင်းတို့မေးထားသောမိဂွန်များကိုဖြေကြပေးမှာဖြစ်ပါတယ်အစီအစဉ်အားဖြင့်မိဂွန်မေဂွန်များဟာဆက်ဆက်ပြီးတော့ဖြေးပေးနိုင်ရန်အတွက်မေဂွန်များကြည့်တဲ့အခါမှာနံပါတ်၄နေရာဖြင့်အဘိဓမ္မာတရားဟာကြည်ကြီးပြောလဲရတယ်တို့ချုံပြောရင်လည်းတစ်လုံးတည်းရတယ်လို့ဆရာတော်ဖရာမှိန်ကြားခဲ့ပါတယ်အတူကျုံပြောရင်တလုံးကြီးဆိုတာဘာပါလဲဗျာတဲ့အဲတို့လို့အတူကျုံပြောရင်တော့ယုံနံဆိုတဲ့စကလုံးလေးတလုံးနဲ့ပဲဘာနဲ့ပါလဲယုံနံပါဗျာအဲအဲ့ဒီရမှာချဲ့ထုတ်လိုက်တာရှိရှိသမျှအကုန်ရောက်သွားတာယုံနံဆိုတာဘိဓမ္မာသုံးဟောဟာရယုံနံတရားနှစ်ပါးလို့ပြောပေမဲ့စကလုံးသုံးရင်တလုံးနဲ့ယုံနဲ့နံနဲ့ခန္ဓာကိုယ်မှာရှိတဲ့အတွက်ကြောင့်အဲ့ဒါယုံနံလို့ပြောလိုက်တာနဲ့တပြိုင်တည်းအဘိဓမ္မာစကားဟာအဲ့တလုံးနဲ့ကိစ္စပြီးသွားတယ်အဲ့ဒီမှာအရှင်သာရိပုတ္တရာကိုမြတ်စွာဘုရားရှင်ကယုံနံဆိုတဲ့တလုံးနဲ့တော့မပြောခဲ့ပါဘူးဟေတုတို့အာရမဏတို့အစရှိသည့်ဖြင့်အဲ့ဒီလိုခေါင်းစဉ်လေးတွေတော့ပြောခဲ့ဟိုမှာဟောတဲ့ကိစ္စကဒါတွေဟောခဲ့ပါတယ်ဆိုပြီးတော့ခေါင်းစဉ်လေးတွေလောက်ပြောပြတဲ့အခါအရှင်သာရိပုတ္တရာကအကျေချဲ့ပြီးတည်ပါတယ်အဲ့ဒါကိုနောက်ဆုံးချုပ်လိုက်ရင်နောက်ဆုံးချုပ်စကလုံးကတော့အခုပြောခဲ့တဲ့တလုံးနဲ့ပါပဲတဲ့။ဘာနဲ့ပါလဲ?ယုံနေပါဘုရား။နောက်အဲ့ဒါနဲ့ဆက်ဆက်ပြီးတော့ရှင်ဘုရားတဲ့လောဘဒေါသမောဟကိလေသာတရားများကစိတ်ကိုထိခိုက်အောင်မလုပ်နိုင်မဲတကယ်မရှိတဲ့မိနာမတွေကြောင့်သာစိတ်ဆင်းရဲမှုဖြစ်နေရခြင်းကိုအကျဉ်းချုပ်၍ထပ်မံရှင်းပြတော်မူပါတဲ့။ဒါကလည်းပဲတကယ်မရှိတဲ့အမိတွေကိုလူတွေကတကယ်ရှိတယ်အထင်နဲ့နှံရောစင်တွေဖြစ်ကြ။မိမိတို့မှာမိဘရှိတယ်၊သားသမီးရှိတယ်၊မိတ်ဆွေသင်္ကန်းရှိတယ်ဒီတဲ့ပြောရရင်ငါတိုင်းမိငါလူမျိုးငါကိုငါဟာလို့အဲ့ဒါလိုဆွဲကြအဲ့ဒီအမိတွေဟာတကယ်မရှိပါဘူးတကယ်မရှိတဲ့အဲ့ဒီအမိတွေကြောင့်စိတ်ထိခိုက်ရတကယ်ရှိတဲ့အမိတွေကြောင့်စိတ်ဟာထိခိုက်မှုမရှိပါဘူးတကယ်သိရဲ့ဟောတော်ကဥစဉ်တို့ခဏခဏလည်းပြောခဲ့ဘူးပါတယ်ဘာပြောခဲ့လဲဆိုရင်ရန်ကုန်သင်္တန်းတစ်ခုမှာဒီပညာဆိုတဲ့အမိတွေတကယ်မရှိတာတွေကိုအရှိလောက်ထားတဲ့အမိတွေကြောင့်မိမိတို့ဘလို့များတောကတွေပွားတယ်လဲစိတ်တွေဆင်းရဲတယ်လဲဆိုတာဘာဥမာနဲ့ပြောထားလဲဆိုအခုသင်တန်းလာပြတဲ့ဥဇော်တိကပြန်သွားတော့ရန်ကုန်ကနေပြန်ညောင်းတော့ရောက်အကြောင်းတစုံတရာကြောင့်ပြန်တော်မူဝသေဝသေဝတော့ရန်ကုန်ကလူတွေကသတင်းကြားတဲ့အခါမှာဟာဘလို့ဖြစ်တာလဲမနေ့ကမှဒီကပြန်သွားတယ်အကောင်းကြီးအံ့ဩစရာပဲတိတ်ထဲတော့မကောင်းဘူးပေါ့နည်းနည်းပါးပါးပြောပြီးတော့ကြကြတော့မေ့သွားအဲဒီလိုချိန်ခါမျိုးမှာပဲမရှိမနှောင်းတို့ကြီးညိုလေးသာကိုယ်ကိုယ်အားထားရတဲ့ဆရာတော်ကြီးတပါးဆေးဥမှာပြန်တော်မူဝါချရတယ်လို့သတင်းကြတော့ဟာဒုက္ခပဲဆရာတော်မရှိရင်ဘသူအာကူအမမဒီအပြေးလွားသွားဦးမှာပါသွားဦးမှာပါဆိုပြီးသွားရင်လည်းလမ်းတစ်ဝက်မှာတယ်မဲသူအိမ်ကသားမတော်ကတိုက်လို့တော့လည်းကောင်းမိုးကြိုးပြည့်လို့တော့လည်းကောင်းတစ်ခုကြောင့်တည်တယ်လဲကြာဘောဘယ်လိုများဖြစ်သွားမလဲစဉ်းစားကြည့်နေတာကဥဇော်ဒီကလည်းတည်တာဆရာတော်ကြီးလည်းတည်တာသားလည်းတည်တာဘသူတည်ခြင်းကပူပြီးပူရတယ်အဲသားဆိုတာလည်းတကယ်ရှိတာမဟုတ်ဥဇော်ဒီကလည်းတကယ်ရှိတာမဟုတ်တကယ်ရှိတာကဓာကြီးလေးပါလို့ခေါ်တဲ့ဓာကြီးလေးပါပြောင်းလဲမှုကြောင့်ဓမ္မခံနိုင်မှုကြောင့်ပျက်စီးဆုံးရှုံးသွားကြတယ်အဲ့လိုဓာတ်ကြီးလေးပါဆိုတဲ့တကယ်ရှိတဲ့သဘာဝကအသေးရှင်မှမရှိပဲ
စိတ်ကိုဘာပူအောင်ထိခိုက်အောင်မလုံနိုင်ပါဘူးအဲတကယ်မရှိတဲ့အမိတွေဖြစ်တဲ့ခုနသားတို့ဆရာတော်ဖရာတို့ဦးဇော်ဒီကတို့ဆိုတဲ့အမိတွေကသာစိတ်ဆင်းရဲခြင်းစိတ်ပူလောင်ခြင်းကိုဖြစ်စေတာအဲ့တော့လောဘဒေါသကိလေသာတရားများကစိတ်ကိုထိခိုက်အောင်မလုံနိုင်ပဲဆိုတာဒါကလောဘဒေါသရဲ့လို့သေချာသိလာခဲ့ရင်စိတ်ကိုမထိခိုက်တော့ပါဘူးဥပမာတစ်ခုနေရာပြောရင်ခွေးတစ်ကောင်မိမိကိုလာဟောင်းတယ်ခဏခဏပေးနေကြဥပမာခွေးတစ်ကောင်ဟောင်းတော့ခွေးလို့သိရင်စိတ်ဆိုးတယ်ဒေါသထွက်တယ်ခွေးလို့သိတော့စိတ်ဆိုးဒေါသထွက်တဲ့အခါစိတ်ဆင်းရဲတာပေါ့စိတ်ထိခိုက်တာပေါ့ဘာဖြစ်လို့လဲခွေးဟောင်းနေဆိုမခံနိုင်လို့တတိထာပီကြည့်တဲ့သူကဘာမြင်ရလဲဆိုရင်ခွေးမှာမကောင်းတဲ့စိတ်လို့ခေါ်တဲ့ဒေါသကြမ်းတမ်းတဲ့သဘာဝတခုတွေ့ရတယ်ကြမ်းတမ်းတဲ့သဘာဝကြောင့်အတန်ထွက်လာထွက်လာတဲ့တဏ္အတန်ကပြောင်းလဲခြင်းသဘာဝတဘာဝနှစ်ခုမြင်နေတဲ့အခါခွေးမဟုတ်တော့ခွေးဆိုတဲ့အမိဟာတကယ်မှမရှိပဲဟိုကြမ်းတမ်းတဲ့သဘာဝနဲ့အတန်ကရှေ့ကနုညံ့တဲ့တန်နေကျန်းန်းတဲ့သဘာဝကတွန်းလို့အတန်ရဲ့ပြောင်းလဲမှုရုပ်တရားကျန်းန်းတဲ့ဖြစ်စဉ်ကျန်းန်းတဲ့ဆူညံတဲ့အတန်ဘာစိတ်ဆိုးတရားရှိတော့မလဲတဲ့ဒါကြောင့်မလို့အဲ့ဒီခွေးမှာရှိတဲ့ဒေါသနဲ့ဖောက်ပြန်တဲ့ရုပ်တရားကအမှန်တကယ်ရှိနေတဲ့သဘာဝကလူစိတ်ကိုထိခိုက်အောင်မလုပ်နိုင်ဘူးတဲ့ခွေးဆိုတဲ့အမိကတကယ်မရှိတဲ့အမိကလူစိတ်ကိုထိခိုက်အောင်လုပ်နိုင်တယ်ဒါကနားလေသဘောပေါက်ပြီးလေ့ကျင့်ထားတဲ့ပုံစံတွေနောက်ပိုင်းမှာအဖြစ်ရှင်းသွားပါလိမ့်မယ်။အဲတော့တကယ်မရှိတဲ့အမိတွေ၊သားတွေ၊ဘုန်းကြီးတွေ၊ဆရာတော်ဘုရားတွေ၊ဥဇော်ဒီကတွေကသိက္ခာပူစီတယ်၊ဥဇော်ဒီကတည်တာသိက္ခာမပူအောင်ဆရာတော်ကြီးတည်တော်နဲ့ပြာဝါ၊သာသမီတည်တော်ကျွန်တော်မောက်ခုံဖြစ်ကောတည်တာကအတူတူပဲတည်တဲ့သဘာဝ၊ဓာကြီးလေးပါပြောင်းလဲသွားခြင်းသဘာဝကအတူတူပဲဓာကြီးလေးပါပြောင်းလဲတဲ့ဆိုတာတိသားမဟုတ်တော့ဘူးဥဇော်ဒီကမဟုတ်တော့ဘူးဆရာတော်ဘုရားမဟုတ်တော့ဘူးဆိုရင်ဘာပူစရာရှိလဲဘာမှပူစရာမရှိစိတ်ကိုထိခိုက်စေနိုင်သေးလားမထိခိုက်စေနိုင်ဘူးဒါကြောင့်မလို့လောဘဒေါသမောဟကိလေသာတရားများကစိတ်ကိုထိခိုက်အောင်မလုံနိုင်မဲ့တကယ်မရှိတဲ့အမိနာမကြောင့်တွေမိနာမတွေကြောင့်သာစိတ်ဆင်းရဲမှုဖြစ်နေရခြင်းကိုအချင်းချင်းထပ်မံရှင်းပြပါဆိုတော့အဲ့ဒါအထိုက်လျောက်တော့သဘောပေါက်သွားပါပြီနောက်မှပဲဒီဗိဓမာသဘောတရားတွေနားလည်လာတော့အခါကြတော့မှပဲတခါထပ်ပြီးတော့ပြောပြပါမယ်။အခုတော့အမိတွေကြောင့်စိတ်ဆင်းရဲရတာဟုတ်သလားမဟုတ်ဘူးလား။ဟုတ်ပါဘူးခင်ဗျာ။အမိဆိုတာတကယ်ရှိတဲ့အမိတွေကြောင့်လားတကယ်မရှိတဲ့အမိကြောင့်လား။တကယ်ရှိတဲ့အမိတွေကြောင့်ပါ။တကယ်မရှိတဲ့အမိကြောင့်စိတ်ဆင်းရဲတာတကယ်ရှိတဲ့သဘာဝကစိတ်ဆင်းရဲခြင်းကိုဖြစ်စေလား။မဖြစ်စေပါဘူး။ဘယ်တော့မှမဖြစ်စေပါဘူး။အကြောင်းရင်းလည်းမဖြစ်စေဘူး။စေတော်ဝိမုတ်တိစိတ်ရဲ့လွတ်မြောက်ခြင်းဟာအဲ့ဒီသဘာဝအမှန်တွေကိုသိခြင်းကနေရတာ။လွတ်မြောက်သွားတဲ့စိတ်မှာအကြောက်လည်းမရှိဘူးအပူလည်းမရှိဘူးအထိခိုက်လည်းမရှိတော့လွတ်မြောက်ငြိမ်းအေးခြင်းတဘာဝပဲရှိတယ်တဲ့အဲအဲ့လိုအဖြစ်အဲ့လောက်ပဲနောက်တစ်ခုကတော့ဒီနောက်ပိုင်းဟာကတော့ဆက်ဆက်မှုမရှိလို့ကြုံတယ်လို့ပဲသွားပါမယ်ရိုသေစွာရှောက်ထားပါဒီဗျာအသက်တရမရေပါပဲမိသားစုစာအုပ်နေရေးအလုံးကတိရစ္ဆာန်မွေးမြူရေးပြုလုပ်ခြင်းသည့်မိစ္ဆာဇီဝဖြစ်နိုင်ပါသလားဆိုတော့ဒါကတော့ဟိုအကုသိုလ်ကိစ္စမှာကိုယ်တိုင်မဟုတ်ပေမဲ့တိုက်တွန်းတာတွေချီးမွမ်းတာတွေသဘောတူတာတွေအဲ့ဓာတွေကြောင်းလဲပဲအကုသို့ဖြစ်တယ်လို့အပြစ်တင်ခံရတယ်ကောင်းတဲ့အကျိုးကိုမပေးဘူးဆိုတာအဲ့ဓာနဲ့ကြည့်လို့ရှိရင်ဒါမိစ္ဆာဇီဝအကုသို့ဖြစ်တယ်တဲ့မှားတဲ့အသက်မူဝမ်းကြောင်းအသက်တရမရေရွယ်ပေမဲ့လည်းပဲသူ့ကိုသိဖို့အတွက်ပဲမွေးထားတယ်လို့ပါပဲနော်ဒေဘို့အတွက်မွေးထားတယ်လို့ပဲဟောဝက်ကိုစားကြွေးတာသေဒနာရှိလို့ကြွေးတာမဟုတ်ဘဝပတ်စံများများရအောင်ကြွေးတာအဲ့ဒါလို့ကြွေးခြင်းဟာနေကင်းတော့ပြောခဲ့တယ်တိုက်ရိုက်တော့တရားမှုမရှိပေမဲ့လောကကြီးမှာတိုက်ရိုက်ကဘာမှမလာဘူးတွယ်ဝိုက်ပြီးတော့ပဲလာတာသူသေးအောင်လှုပ်တာနဲ့အတူတူပဲများများဝလာရင်များများသေလေပဲဟုတ်မလားမဟုတ်လားအဲ့တော့အဲ့ဒါနှပ်ဖို့မရည်ရွယ်ဘူးတဲ့သူပြောတော့ဇာဝနေရေးဆိုတာအဲဒီအောင်လောက်တာနဲ့အတူတူပါပဲအဲ့တော့လွတ်လွတ်ကင်းကင်းဆိုရင်တော့ကောင်းပါတယ်မလွတ်ကင်းနိုင်သေးရင်မလွတ်ကင်းနိုင်သေးရင်
မလွတ်ကမ်းနိုင်သေးသမျှထိုက်လျောက်တော့ပြုလုပ်ပါလို့တော့မတိုက်တွန်းပါဘူးလှုပ်ရှင်လှုပ်လှုပ်ပြီးရင်ပြောင်းလဲနိုင်ဖို့အရေးကြီးပါတယ်ဒီဘဝနဲ့ပဲနေသွားဖို့မသင့်ဘူးလို့ပဲအဲ့ဒါလို့ပြောလို့ပါတယ်အဲ့ဒါတော့မိစ္ဆာဇီဝမာရွင့်တဲ့အသက်မွေးမှုဖြစ်တာပါပဲအဲ့လို့ဆိုရင်တော့ຢ່າနောက်တစ်ခုကမြတ်စွာဘုရားနတ်ပြည်မှာဗိဓမ္မာတရားတော်မြတ်ကြီးဟောကြားတော်မူပြီးတဲ့အချိန်မှာနတ်ဗြဟ္မာများလူပြည်မှာကဲ့သို့ချွတ်တန်းဝင်ကြပါသလားတဲ့ဒါလည်းပဲတိတ်ထူးပြောစရာမလိုပါဘူးသဘောပေါက်သွားရင်ချွတ်တန်းဝင်ပါတယ်။ဘာဖြစ်တယ်လဲ?သဘောပေါက်သွားရင်ချွတ်တန်းဝင်သဘောပေါက်ညာရောက်ဆိုချွတ်တန်းဝင်တယ်။အဲ့ဒါကသဘာဝအနေအချင်းပဲဖြေတာပုဂ္ဂလအနေအချင်းမဟုတ်ဘူး။သဘောမပေါက်ရင်မပေါက်တဲ့သူချွတ်တန်းမဝင်ပါဘူး။ပေါက်ရင်ပေါက်တဲ့သူဘာဖြစ်မလဲ?ချွတ်တန်းဝင်အဲ့တော့အဲ့ဒီအချိန်ခါမှာသဘောပေါက်တဲ့နတ်ဗြဟ္မာလည်းရှိမှာပဲသဘောမပေါက်တဲ့နတ်ဗြဟ္မာလည်းရှိမှာပဲတူကြလားမတူကြဘူးဒါအောင်မလို့လူနတ်ဗြဟ္မာနတ်ပြည်နတ်ဗြဟ္မာများလူပြည်မှာကဲ့သို့ချွတ်တန်းဝင်ကြပါသလားဆိုဝင်တယ်လို့ပဲပြောရမှာပဲမချွတ်တဲ့ပုဂ္ဂိုလ်လည်းကြံခဲ့မယ်ချွတ်တဲ့ပုဂ္ဂိုလ်တွေလည်းရှိလိမ့်မယ်နောက်တစ်ခုကတရားထုတ်စဉ်ကိုရော့စိတ်ပါပင်မနေပြီဆိုရင်အာထုံမှုတစ်ခုခုလွဲနေလို့လိုအပ်နေလို့မှတ်သားမှုတယ်မှတ်သားမိပါတယ်တပြည့်တော့တရားအထုတ်ကိုစိတ်နှစ်ပါးလုံးအေးချမ်းထိုင်ရတာအချိန်နည်းနည်းပဲဖြစ်ပြီးအများအပြားကိုဆင်းရဲတာဖြစ်တာများတယ်ဒါပေမဲ့စိတ်ကတော့ခန္ဓာကိုယ်နာကျင်မှုပေါ်မှာဒေါသမဖြစ်ပါနာတဲ့သဘောတိနေတာပဲရှိပါတယ်ဝေဒနာရဲ့တန်ကိုလည်းအချိန်တော်ကြာတိခံရှုမှတ်နိုင်ပါတယ်တပြည့်တော့လွဲနေလိုအပ်နေများပြုပြင်ထောက်ပြပေးပါရန်ယူသေးစွာရှောက်ထားပါတယ်အဲ့တော့တရားအထုတ်တဲ့အခါမှာကိုရောစိတ်ပါပင်ပန်းနေရင်အထုတ်မှုတစ်ခုခုလွဲနေတယ်ဆိုတာဟုတ်တင်သလောက်တော့ဟုတ်ပါတယ်ဟုတ်တင်သလောက်တော့ဟုတ်ပါတယ်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ဟာစိတ်ငြိမ်သွားရင်ပင်မမှုမဖြစ်တော့ပါဘူးစိတ်သိမ့်ငြိမ်ရင်ခန္ဓာကိုယ်ကပင်မမှုမဖြစ်ဘူးစိတ်မငြိမ်လို့အဲစိတ်ငြိမ်သက်မှုဆိုတာလိုအပ်နေဒါပေမဲ့ခန္ဓာကိုယ်ဟာစိတ်တစ်ခုတည်းကြောင့်ဖြစ်တာမဟုတ်ဘူးဆိုတာကိုလည်းသတိထားစိတ်တစ်ခုတည်းကြောင့်ဖြစ်တာမဟုတ်တော့တချို့ပုံကိုယ်တွေမှာအပူဓာတ်တွေများတာတွေရှိတယ်။အဲဒီဓာတ်များတာတွေရှိတယ်။အဲဒါလိုဓာတ်တွေရဲ့အတိုးလျှော့သူတို့ရဲ့ခန္ဓာကိုယ်အနေထားအလျော်စွာအစားအသောက်ရာသီဥတုအလျော်စွာမညီမျှတဲ့အတွက်ကြောင့်ထိုင်တဲ့အခါမှာပင်ပန်းမှုဆိုတာဖြစ်လာတတ်တယ်။အဲဒါလိုပင်ပန်းတာဟာရာသီဥတုတို့အစားအသောက်တို့အနေထားတို့ရပင်ပန်းတာဖြစ်တော့ဒါကိုတရားအားထုတ်မှုလွဲနေလို့ပင်ပန်းနေလို့ပြောလို့မရပါဘူးအားထုတ်မှုကမှန်တယ်ခန္ဓာကိုယ်နဲ့မသိင့်လျော်လို့ခန္ဓာကိုယ်ဒီပုံစံနဲ့မသိင့်လျော်လို့မသိင့်လျော်လို့ဒါပင်ပန်းမှုဖြစ်တာတရားကမလွယ်ဘူးမိမိရဲ့ခန္ဓာကိုယ်နဲ့သိင့်လျော်တဲ့အနေအထားမရလို့လွဲတာအဲဒီတော့ဒါအထိုင်အဲ့နေပြောင်းပြီးတော့အလျှောက်တို့အရက်တို့အဲ့အိတ်တို့စရှိသည်ဖြင့်ပြောင်းလဲပြီးလေ့ကျင့်နိုင်တယ်။နောက်အာထုတ်တဲ့အခါမှာကိုယ်စိတ်နှစ်ပါးလုံးထိုင်နေရတာနည်းနည်းနဲ့အများအားဖြင့်ကိုယ်ဆင်းရဲတာများတယ်ဆိုတော့အခုပြောခဲ့တဲ့အတိုင်းပါပဲ။ခန္ဓာကိုယ်ကအထိုင်ဝင်သိလက်ခံနိုင်ဖို့မရဘူး။တချို့ပုဂ္ဂိုလ်တွေဟာအပူတွေဓာတ်တွေများရင်အထိုင်ရသိအဆင်မပြေဘူး။တိုင်းမများညောင်ညာကြိုက်ခဲ့ပင်မမှုကအဖြစ်များတတ်တယ်တချို့ကြတော့လည်းပဲအဖြစ်နေတာရှိပါတယ်ဒါခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံအဲ့လိုနေထားအဖြစ်ဖြစ်ပါလိမ့်မယ်ဘုရားလက်ထက်ကဈဉ္ဇကမ္မထံလျှောက်သူကချမ်းသာတဲ့တထေသဘဝလာတာဘွယ်တော်မေ့နေတယ်ခြေထောက်ကအမွေးတွေတောင်ပေါက်ဒါပေမဲ့သူကခြေထောက်မွေးပေါက်လောက်နူညံတဲ့ပုံကဇင်းညံကမ္မထံဇင်းညံနီနဲ့ရှုတဲ့အခါကျတော့ခြေထောက်ကပေါက်ပြဲပြီးတော့လူတွေထွက်တန်ရာတွေရအဲ့လိုရှိတာပဲဒါကတရားအထုတ်မှုလွဲမလို့မဟုတ်ဘူးခန္ဓာကိုယ်ရဲ့ခန္ဓာရည်မရှိမှုဆိုတာတွေ့ရရာသီဥတုကြောင့်တော့လကောက်အစာအသောက်ကြောင့်တော့လကောက်မိမိတို့အတိတ်ကံအကြောင်းတရားအလျော်ကြောင့်တော့လကောက်တစ်ခုခုဖြစ်နေတာပါတဲ့အဲ့တော့တစ်ခုခုမှပုံမှန်တော့မမှတ်ပါနဲ့ပုံသေးတော့မှတ်လို့မရပါဘူးခန္ဓာကိုယ်ထိုင်ပြီးတော့အာထုတ်လို့နာမှုကျင်မှုဖြစ်တိုင်းတရားအထုတ်မှုလွဲမလို့ဖြစ်တာမဟုတ်ဘူးစိတ်မငြိမ်သက်လို့ဖြစ်တာလည်းရှိတတ်တယ်စိတ်မငြိမ်ရင်ခန္ဓာကိုယ်ကမငြိမ်မဲနဲ့ယောဂဝေဒနာဖြစ်တဲ့ဖောက်ပြန်မှု
ပေါ့ပြန်မှုဓာတ်မခံနိုင်နဲ့မခံကြည့်မခံတာဖြစ်တတ်ပါတယ်။နောက်ဒီမှာခန္ဓာကိုယ်နာကျင်မှုပေါ်မှာဒေါသမဖြစ်နာတဲ့သဘောကိုသိနေတာပဲ။အဲ့ဒါကတော့မှန်တယ်လို့ပြောရမှာပေါ့။ဝေဒနာရဲ့ဓာတ်ကိုလည်းအချိန်တော်ကြာသီးခံရှုမှတ်နိုင်တယ်။ခန္ဓာကိုယ်ဟာငါ့ကိုယ်ငါငါဥစ္စာမဟုတ်ဘဲနဲ့ခွာထားနိုင်ရင်ဒုက္ခတတုဘလောက်နာနာပြစ်ထားနိုင်ပါတယ်။ပြစ်ထားနိုင်ပါတယ်။ပြစ်ထားနိုင်တယ်။စိတ်ကကိုယ်ခန္ဓာကိုယ်မှာမဟုတ်ပဲလို့ခွာထားနိုင်တဲ့အချိန်ခါမှာခန္ဓာကိုယ်ကနာမှုကျင်မှုကိုတီးခံနိုင်တယ်။အဲဒီနာမှုကျင်မှုဟာလည်းပဲပြင်းထန်တဲ့သဘောမသက်ရောက်တော့။နေတော့ဒီမှာလောကနေသည်များကိုပြုပြင်ထောက်ပြပေးပါရန်ဆိုတော့အခုပြောခဲ့သလိုပဲကြာကြာမထိုင်နိုင်ရင်အထိုင်တစ်ခုမှမစွဲပါနဲ့။လျှောက်ချင်းမှတော့လကောက်တုံးလုံးလဲရွေ့တော့လကောက်မတ်တရရွေ့တော့လကောက်အဆင်ပြေသလိုကြည့်ပြီးတော့တရားဓမ္မလ ీల သုံးသပွားများဆင်ခြင်ကြည့်ပါနောက်တစ်ခါအခုသိသွားတဲ့အချိန်နေရစိတ်မငြိမ်လို့ခန္ဓာကိုယ်နာတာကျင်တာကြိုက်တာခဲတာတွေဖြစ်ခဲ့မယ်ဆိုရင်စိတ်ကိုငြိမ်သက်အောင်တတ်နိုင်သမျှပို့ပြီးတော့တိုးပြီးတော့ကြိုးစားကြည့်စိတ်ငြိမ်ရင်အဲ့ဒါတွေမဖြစ်တော့ဘူးဆိုတာလည်းတွေ့သွားလိမ့်နောက်ဆုံးတစ်ချက်တချို့ဇုတ်အတင်းအားဖြင့်ခန္ဓာကိုယ်ကိုမညာပဲလစ်ချင်းတဲ့ပုံကိုများမှာသိမြင်သွားတဲ့တဘာဝတစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့ခန္ဓာကိုယ်နာကျင်သလောက်နာသိခြင်းသိပါစေဆိုပြီးတော့ပြစ်ထားလိုက်တာ။ပြစ်ထားလိုက်တော့တဘာဝဓမ္မကြီးကအနေစာမမြဲခြင်းတဘာဝဓမ္မကြီးဖြစ်နေလို့အဲ့ဒီနာကျင်ဓမ္မခန္ဓာကြီးဟာအမြင့်ဆုံးချိန်ဝင်တက်လာစိတ်ထက်ကလည်းပဲဖြစ်ချင်းသလောက်ဖြစ်လို့ပြစ်ထားလိုက်တဲ့အတွက်ကြောင့်တအားကြီးနာကျင်ကြိုက်ခဲညောင်းညပင်ပန်းလာပြီးအချိန်တန်တော့အဲ့ဒီနာကျင်ကြိုက်ခဲပင်ပန်းကြီးကအနှိမ့်စာရောက်သွားတယ်ပျောက်သွားတယ်လို့ပြောရအောင်သူကအမြဲဖြစ်တာမှမဟုတ်ပဲတဲ့တချို့ဇွန်းအတင်းပေတေပြီးတော့နေထိုင်ကြညာတဲ့ပုံကိုယ်တွေအဲ့ဒီလိုအနှိမ့်စာရောက်သွားတာကိုခန္ဓာကိုယ်ပင်ပန်းဆင်းရဲမှုကြီးသည်ပြန်လဲပျောက်ကွယ်သွားတာကိုမြင်ရတဲ့ပုံကိုများလဲရှိတတ်ပါတယ်ဒီတော့အခုဒီမှာပြောရရင်မိမိတို့ပြောင်းလဲပြီးတော့ပြုလုပ်ခြင်းသလားဣရိယာပုတ်ပြောင်းလဲပြီးပြုလုပ်ခြင်းသလားသို့မဟုတ်စိတ်ငြိမ်အောင်ကြိုးစားပြီးတော့ခန္ဓာကိုယ်ပင်ပန်းဆင်းရဲမှုကြော်လွားနိုင်နေဆိုတာကိုသိအောင်အားထုတ်မလားသို့မဟုတ်ဖြစ်ခြင်းသလားဖြစ်ဆိုပြီးပြစ်ထားပြီးနောက်ဆုံးဆင့်အနှိမ့်စရောက်သွားတဲ့အခြေအနေထိအောင်ဇွဲနဲ့နှဘဲနဲ့တီးခံပြီးထိုင်ကြည့်မလားမိမိရွေးချယ်ခြင်းလို့ရွေးချယ်လို့ရပါတယ်အဲခန္ဓာကိုယ်ဖြစ်ပေါ်မှုကိစ္စမှာတရားအထုတ်မှုမှားလို့ဒီလိုနားရဲကျင်တယ်လိုအပ်တယ်ဆိုတာတော့အတိအကျမဟုတ်ပါဘူးခုနပြောခဲ့သလိုပဲအစာတောက်မှားရင်ရာသီဥတုမညီမြရင်ခန္ဓာကိုယ်ဓာတ်မခန္ဓာရင်အထိုင်နဲ့မသင့်လျော်ရင်ဖြစ်တတ်တာပါပဲတဲ့အဲလိုအပ်လို့ရှိရင်လည်းထမေးပါနောက်တစ်ခုကတပည့်တော်တို့မှာနေရာခက်ခဲရှိပါသဖြင့်မိမိရရှိသောအခန်းဆောင်တွင်၌ဘုရားကျောင်းဆောင်ကိုထားရှိကိုပူဇော်ရပါသည်။ရံခါအဝတ်ထည်များကိုလမ်းရနှင့်ဘုရားကျောင်းဆောင်ထက်သို့ရောက်ရှိသွားသည့်အခါမျိုးလည်းရှိပါသည်။တို့ပါ၍တပည့်တော်၌အပြည့်ဖြစ်မဖြစ်သိလိုပါသည်။အပြည့်ဆိုတဲ့ကိစ္စမှာစေရနာဆိုတဲ့မိဓမ္မတဘာဝမှာစိတ်စေရနာအဆိုးကအပြည့်ကိုဖြစ်စေတယ်။စိတ်စေရနာအဆိုးမပါရင်အပြည့်ဆိုတာမဖြစ်ပါဘူး။အပြည့်ဆိုတာမဖြစ်ပါဘူး။ဘာဥပမာနဲ့ပြောရလဲဆိုတော့မြတ်စွာဘုရားကိုသွေးစိမ့်တီအောင်ရှင်ဒေဝရတ်ကကြောက်တုံးကြီးနဲ့ကြောက်တုံးကြီးလိမ့်မိချတဲ့အချိန်ခါမှာကြောက်တုံးတစ်ခုကပဲ့ပြီးကြောက်လွာလေးကပဲ့ပြီးမြတ်စွာဘုရားရဲ့ခြေထောက်ထိသွေးကြီးဥသွားတယ်။အဲ့ဒါတိတ်အပြည့်ကြီးတာပဲ။အဲ့ဒီသွေးကြည်ဥတဲ့ခြေထောက်ကိုဆရာဇီဝကကဓာတ်နဲ့ခွဲပြီးဆေးကုကြောက်တုံးနဲ့ထူတာကသွေးကြည်ဥယုံပဲဓာတ်နဲ့ခွဲတာသွေးပါထွက်တယ်ဒါပေမဲ့ဆရာဇီဝကကအပြည့်မရှိရှာဘူးတဲ့ဘာဖြစ်လို့လဲစိတ်ထဲကမကောင်းတဲ့စေရနာဇိုးမပါလို့ကောင်းစေခြင်းနဲ့စေရနာမကောင်းတဲ့စေရနာဇိုးမပါရင်အပြည့်မဖြစ်ဘူးဆိုတဲ့အဘိဓမ္မာသဘောတရားမှာအဲ့လိုရှိပါတယ်ဒါကြောင့်မလို့ကိုယ်မှာနေရာအခက်ခဲရှိနေတဲ့အတွက်ကြောင့်မိမိတို့ကြည်ညိုကိုယ်ကြည
ချီညိုကိုကွယ်အားထားခုနပြောတဲ့သဘာဝအရာဒီဘက်မှာလှမ်းပြုအပေါ်ရောက်နေပေမဲ့လည်းပဲစိတ်ထဲကမကောင်းတဲ့စိတ်စေတနာမပါရင်အပြစ်မဖြစ်ဘူးတော်တော်ဒီထက်စိတ်ထဲကလုံခြုံခြင်းပါတယ်အပြစ်ကင်းခြင်းပါတယ်ဆိုရင်ဘုရားကိုရှိခိုးတဲ့အချိန်ပန်းရည်ချမ်းစီမီဆက်ကလူတန်းတဲ့အချိန်ခါမှာဘုရားကြောင်းဆောင်ကိုဖွင့်ပြီးတော့အသုံးပြုပါကျန်တဲ့အချိန်ခါမှာကလကာလေးကာပြီးပိတ်ထားနိုင်ရင်အဲဒါကိစ္စပြီးပါတယ်ကလကာလေးတစ်ခုထပ်တက်လိုက်ထပ်တက်ပြီးတော့တီးကြားအနေအားဖြင့်မိမိတို့ရှိခိုးကြတော့တဲ့အချိန်ခါမှာကလကာဖွင့်လိုက်ပန်းရည်ချမ်းစီမီဆက်ကတဲ့အချိန်ခါမှာအဲလိုက်ကလေးဖွင့်လိုက်ပြီးလို့ရှိရင်ပြန်ပိတ်ထားလိုက်ကျန်တဲ့အချိန်ခါမှာတော့မိမိတို့ဒီဘက်ကဟာလှုပ်လာဘုရားနဲ့ကိုယ်နဲ့ကင်းကင်းရှင်းရှင်းဖြစ်သွားပြီအဲ့ဒါလို့ဆိုလို့ရှိရင်နောက်စိတ်စတောင်းစနင်းဖြစ်စရာအကြောင်းမရှိတော့ပါဘူးနောက်မေခွန်းတစ်ခုကတပြည့်တော့ကြားဘူးတာရေကမောင်း8400ရေရုံမောင်း8400ကန်းကုံအောင်လူခဲ့ပေမဲ့ကိုယ်ဤသားဖြစ်စေဂိတိမသားဖြစ်စေသာသနာတွင်ကိုသွတ်သွင်းမသာသာသနာအမွေခံဧကံမှန်ဖြစ်ပေတာဖြစ်ပါတယ်အဲ့ဒါကိုမှန်မှန်မှန်ဖြေကြပေးပါတဲ့အကယ်၍ဤလူကိုမပြုမိပါကသာသနာအမွေခံမဖြစ်ရတော့မာလာဖရာတဲ့အမွေဆိုတာသာသနာတော်နဲ့ဆက်ဆက်တဲ့အမွေရတော့တိတိတမတော်ကမင်းကြီးကိုကြောင်းပြုပြီးတော့အဲ့ဒီကိစ္စဖြစ်ပေါ်ခဲ့ဘူးပါတဲ့တိတိတမတော်ကမင်းကြီးကဒီရည်ရွင့်ရေကန်နေဓမ္မခန္ဓာပေါင်း7400ကိုအာယုံပြုတ်ပြီးတော့လူတန်းပေမဲ့ရှင်မောဂလိဗုဒ္ဓတိတ်တာမထေမှုပြုတဲ့သံဃာရဏတွေတင်ပေမဲ့သာသနာမွေကံဖြစ်ပြီလားလို့လျှောက်တော့ဒါမဖြစ်သေးဘူးသာသနာမွေကံဖြစ်ဖို့အတွက်သူ့ရဲ့ရင်သွေးဖြစ်တဲ့သာတော်မဟိန္ဒနဲ့သမိတော်သင်္ကမိတ်တာသာသနာတွင်သွတ်သွင်းတော်မှာသာသနာအမွေခံဖြစ်သာသနာအမွေခံဆိုတာဘလိုနည်းနဲ့များဆက်ဆက်ထားလဲဆိုတော့ကိုယ်ရင်သွေးတွေကဒီလိုသာသနာပေါင်ရောက်တဲ့အခါမှာစိတ်ကအမြဲတမ်းဆက်သွယ်ရှိကိုယ်ရင်သွေးဖြစ်စေသို့မဟုတ်ခြားသောယန္တန်ကဖြစ်စေသူတို့ယန်းခံထားတဲ့တင်ထထားတဲ့ရှင်သာမဏေဝုတ်ပေးထားတဲ့ဆိုရင်ဆက်နေတာဟောငါယဟန်ရှိတယ်ငါယဟန်ရှိတယ်ကုသိုလ်ကောင်းမှုတွေဖြစ်ကြကုသိုလ်ကောင်းမှုတွေဖြစ်တဲ့အတွက်ကြောင့်ဒါဟုပဲသာသနာတော်နဲ့နှီးစပ်တဲ့အတွက်ကြောင့်သာသနာတော်ရဲ့အမွေခံအတွင်သာပုံကိုဖြစ်သွားတာအတွင်သာရေလို့ဖြစ်သွားတာအဲ့ဒါလို့မှမပြုလုပ်ဘူးပြုလုပ်နိုင်တဲ့အခြေအနေမျိုးမရှိရင်တော့အပြင်ပအနေနဲ့ပဲဖြစ်မယ်ဆက်ဆက်မှုကနည်းနည်းဝေးတယ်ပေါ့အမွေခံတဲ့ဆိုတာအမွေရတာကတစိမ့်ရတာလားဆွေမျိုးရတာလားဆွေမျိုးတွေရတာတစိမ့်ဆိုတာကသူစားကြုတ်စားရနဲ့ပေးခဲ့ရင်တော့လေရရင်ရမှာပေါ့မိဘသားသမီးဆွေမျိုးသားချင်းတွေအဲမိဘသားသမီးတွေဒါတွေကဆွေမျိုးတွေရတာအမွေရတာဆိုတော့သာသနာနဲ့ဆွေမျိုးတော်ဖို့အတွက်ကိုယ်အတွင်းသားတွေကသာသနာပေါင်းနဲ့ဝင်ရောက်သွားရင်အဲ့ဒါဆွေမျိုးတော်တာပဲဖခင်လက်ထက်ကသာသနာတော်နဲ့နှီးစပ်ဖို့အတွက်အကြံစီမလို့တခါတည်းမျိုးပြုတ်သွားတဲ့ကောသလမင်းကြီးတို့ဇာလန်နေလည်းရှိခဲ့ဘူးလေဘုရားလက်ထက်တုန်းကယဟန်သံဃာတွေဟာဒီပဒိနေရီကောသလမင်းကြီးနန်းတော်ထဲမှာဆွမ်းစားပင်တဲ့အခါဆွမ်းလူခံအဲ့ဒီမှာမဖုံးပေဘူးပြန်သွားကြအကြာကြာတော့ဝိတာကာရောနာရဘိန်တို့ဆားရှိတဲ့တထေးတွေပေါ့အဲ့ဒီကောသလတာဝတိပြည်မှာရှိတဲ့တထေးတွေအဲ့ဒီတထေးတွေအိမ်ကြတော့သံဃာတွေရမယ်ရင်းနီနီခင်မင်းမင်းနေ့နေ့တက်တက်နဲ့ဆုံးလဲလူခံဖုံးပေးကောသလမင်းကြီးကအဲ့လိုမျိုးတိတ်ဖြစ်ချင်တာပြည့်ချင်တော့ဘုရားထံလျှောက်ဘုရားထံလျှောက်တော့သူကဘုရားထံမလျှောက်ဘူးသူ့ဘာသာသူတွေးတယ်အဲဘုရားနဲ့သူနဲ့အမျိုးဆက်ရင်အမျိုးတော်ရင်တော့ယဟန်သံဃာတွေကလည်းဘုရားအနွယ်ဖြစ်တော့ဆွေမျိုးနှီးစပ်ရင်းနှီးပြီးတော့သူ့နန်းတော်ထဲမှာပျော်မှာပဲလို့ဒီလိုတွေ့တွေ့ပြီးတော့ဝိတ္တရူပအမေဖြစ်တဲ့ဝါသဘခတိယာကိုတော့တာကဘင်းမင်းနေထံကလန်တောင်းတယ်တာကဘင်းမင်းနေထံကမင်းသမီးတူလောက်ပေးပါတာကဘင်းမျိုးနယ်တွေကသူကနေမိဖုရားမြောက်လိုက်ရင်ဖုရားနဲ့မျိုးတော်ဝါမယ်မျိုးတော်ဝါရင်ဖုရားနဲ့အဆက်အနွယ်ဖြစ်တဲ့တန်ဃာတွေလည်းသူ့နန်းတော်ထဲပျော်လိမ့်မယ်သူကတော့တန်ဃာတွေကိုအဲ့ဒါလိုစေရနာတရားတရားရှိလို့ပြုလုပ်လိုက်တာဒါပေမဲ့တာကဘင်းမင်းမျိုးဆိုတာက
အစွဲသိကြီးတာဇက်ကသိကြီးတယ်သူတို့မျိုးနွယ်ချင်းချင်းပဲသူတို့ယူကြသူတို့မျိုးနွယ်သူတို့သူများကိုမပေးစားကြဟိုကတောင်းတော့ကောသလမင်းကြီးကအချိန်ဝါကြီးတော့ပေးတော့ပေးလိုက်တယ်ပေးပေမဲ့မာနမင်းကြီးနဲ့ရတဲ့ကျွန်မရဲ့သားအဲ့ဒါကိုပေးလိုက်အဲ့ကျွန်မကိုပေးလိုက်တယ်မာနမင်းကြီးနဲ့ရတဲ့ကျွန်မရဲ့သမီးကိုပေးလိုက်ဝါသဘခတိယဆိုအဲ့ဒါလေးပေးလိုက်တော့ဟိုကကောသလမင်းကြီးကလည်းဖရာဆွေမျိုးတော်ဆိုတော့မိနစ်နဲ့တက်တက်ပဲထောက်ပံ့တာအဲ့ဒီမှာဝိဓရူပဆိုတဲ့သားတယောက်ဘွားဘွားတော့ဒီသားဟာဂျိန်နံရွယ်ရောက်လာတော့သူကမေးတယ်ဘိုးဘွားတွေဒီသွားခြင်းတယ်သူ့မေယာတိတယ်ခရိယမင်းမျိုးတွေဟာတာကိဝင်မင်းမျိုးတွေဟာအစွဲသိပ်ကြီးတာဇက်သိပ်ကြီးတာသူကဂျွန်မဘွားနေပြီးတော့သူတို့နဲ့ကျွန်မရဲ့သမီးရနေဖြစ်လာတာဆွေမျိုးနှီးဆက်တော်ပေမဲ့ကျွန်မရဲ့သမီးဖြစ်နေတော့တော့ကျွန်မဖြစ်နေတဲ့အခါကျတော့ကျွန်မျိုးနွယ်ဖြစ်နေတဲ့အခါကျတော့ဘဝပုံကိုယ်တွေကသူ့ကိုလေးစားမှာမဟုတ်အဲ့တော့သူ့ကနေမွေးလိုက်တဲ့သားကိုလည်းပဲဘဝသားကွေမင်းသားတွေကဒီဘက်ကတာသူ့ရဲ့ဦးကြီးဦးလေးပါကြီးပါတွေနောင်တော်တွေဆိုပြီးဒီလိုတွေ့တာသူ့ကိုတော့ဒီလိုဟိုကဆက်ဆံမှာမဟုတ်ဘူးဆိုတာသိသိတော့သူ့သားတားတယ်မသွားနဲ့မသွားနဲ့ဆိုတော့မရဘူးသွားတိတ်သွားကြတာဟုတ်သွားကြတော့သွားသွားတော့လည်းပဲသာကွေမင်းသားတွေကဘယ်လိုတုတ်ပြန်ကြလဲဆိုရင်မတတ်တာလို့တာလက်ခံရတယ်နေရာကောင်းကောင်းမပေးကြင်ကြသူတို့ကအယိုသေးပေးရမယ်ဝိသရူပတဲ့ငယ်တဲ့ပုံကိုယ်တွေကိုတခြားနေရာတွေလွတ်ထားတယ်ကပိလွတ်နေပြီတော့မှမထားဘူးဝိဓရူပာနဲ့အယိုသေးပေးရမယ်ကြီးတဲ့သူတွေပဲရွေးထားတယ်။ရွေးထားတော့ဝိဓရူပာရောက်တော့ရောက်တဲ့အခါသူကကြီးပဲခေါင်းတညိမ့်ရင်းနဲ့ရှစ်ခိုးရတာပေါ့။သူ့ကိုရှစ်ခိုးမဲ့သူကတရားမှမရှိဘူး။ဒါဟိုကဖန်တီးထားတာ။ဟိုကလည်းသူ့ကိုမရှစ်ခိုးခြင်းဘူးလေ။ကျွန်မရဲ့သားဆိုပြီးတော့ဖြစ်ချင်တော့သူလဲပြန်သွားရောသူ့နောက်ကနောက်လိုက်နောက်ပါတယောက်ကလက်နဲ့ပစ္စည်းတစ်ခုကျန်ခဲ့လို့ပြန်ယူတဲ့အချိန်ပေါ်မှာကပြန်သွားတည်နေတဲ့ပြိုင်နဲ့သူထိုင်ခဲ့တဲ့နေရာကိုမတန့်လို့ကျွန်မရဲ့သားဆိုပြီးတော့နှုတ်ရည်တွေနဲ့ဆေးကြဆေးပစ်တာဇက်ဆွဲတွေကတိတ်ကြီးတာယူဆွဲတွေအဲ့လိုဆေးပစ်နေတဲ့အချိန်ပေါ်မှာလက်နဲ့ကြံခဲ့လို့ပြန်ယူတဲ့သူနောက်လိုက်နောက်ပါတယောက်ကကြားသွားကြားသွားလဲကြားသွားသူသခင်ကိုပြန်ပြောတာပြောတော့ဟိုကတိသွားတိတော့သိဆိုးတယ်ဒေါသထွက်အေးဒီနေ့သူအခွင့်သာလာခဲ့ရင်အဲ့ဒီသားကွေမင်းမျိုးတွေအပြုတ်ချပြစ်မယ်သူ့ကိုဒန်းတူရည်တူခွင့်ရမပေးလို့ဆိုညှိုးတာညှိုးပြီးတော့ကောသလမင်းဘုရားကျောင်းသွားနေတဲ့အချိန်သူကအာနာသိန်းကောသလမင်းကြီးလည်းသူ့တူတော်တဲ့အာဇတ်တသစီပြေးလက်မာရင်သေးဝိသရူပရှင်မြင်ဖြစ်သွားတဲ့အချိန်ခါမှာကပိလနန်းတော်ချီတက်ပြီးတော့အကုန်သတ်တာအဲ့ဒီမှာသားကွေမင်းသားတွေသားကွေမင်းမျိုးကပြုတ်တလောက်ဖြစ်သွားတယ်အဲ့တော့ဒါပါပြောချင်တာလဲဆိုတော့အခုသာသနာအမွေခံဆိုတာဆက်ဆက်သွားတာအမွေခံဆိုတာအတွင်းရေးနေရာဖြင့်ကုသိုလ်ကောင်းမှုနဲ့မိမိတို့ရင်သားတွေကနေဖြစ်သွားတဲ့အခါကုသိုလ်ကောင်းမှုနဲ့မပြတ်တမ်းထီတွေ့ပြီးတော့စိတ်တွေကအဲ့ဒီရောက်နေမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ကိုယ်ပိုင်သားဖြစ်စေကိတိမာဆိုတဲ့မွေးစားသားဖြစ်စေအဲ့ဒါတွေကိုသာသနာဘောင်တွင်သွတ်သွင်းခဲ့ရင်တော့သာသနာနဲ့အတွင်းလူဖြစ်သွားပြီးအမွေခံဆိုတဲ့စကားလုံးသုံးလို့ရတယ်သာသနာဒါယာရအဲ့ဒါလို့မှမဟုတ်ရင်တော့နည်းနည်းစိမ့်လို့ဘလောက်ပဲလူလူသာသနာအမွေခံအတွင်းနဲ့အဆက်အဆံမရှိဘူးလို့အဲ့ဒီလိုပြောလို့ရတယ်အဲ့ဒါလို့ဆိုရင်တော့ဒါသဘောပေါက်ပါပြီနောက်တစ်ခုကတပည့်တော်တို့ကိုစောင်းနဲ့ဒီကိုနဲ့အမျက်မကွာရှိနေပါသလားနောက်တစ်ခုတရားထိုင်နေတော့မျက်ရည်ထွက်တာမျက်လုံးမှာဘာမှမဖြစ်ပါဗျာတဲ့ရှင်ဗျာအဲတရားထိုင်နေတော့မျက်ရည်ထွက်တာမိမိတို့ခန္ဓာကိုယ်ဟာဘူဝေးအမြဲအဖြစ်အမြဲတမ်းဖောက်ပြန်နေတာတခါလေဗုဒ္ဓများလို့ရှင်ရင်ထိုင်နေတဲ့အခါအောက်ကအခိုးကအပေါ်ရိုက်အပူဆိုတာလေးနဲ့ပေါင်းရင်အပေါ်တက်တာပဲမီးညွန့်လေးတွေကိုကြည့်ရင်တွေ့ရမီးဆိုတာအပူကလေးနဲ့ပေါင်းတယ်ဘယ်တော့မှအောက်ကိုငုတ်ရှိုးသွားတာမရှိအပေါ်ပဲတက်တယ်တွန့်တယ်ကန်တယ်မိမိတို့တရားထိုင်နေတဲ့အချိန်ခါမှာအထိုင်ထိုင်လိုက်တော့အချိန်ကြာလာရင်လေကနေပင့်တော့အပူဓာတ်ကအပေါ်အခိုးအနေနဲ့ရိုက်တဲ့အခါမျက်လုံးကနေမျက်ရည်ကျဒါပေမဲ့ဘာမှတော့မဖြစ်ပါဘူးအဲ့ဒါမျိုးကဖြစ်တတ်တယ်
但咩嘢都阿都加啦呗，都阿都加啦，阿不讲撇啦，阿不做嘞，看那个他都包表嘞，不讲撇啦，里阿你东边，阿不好阿包呀，咩嘢阿加，第六撇啦吧。那过早那哈，过年咩么过，新年巴得啦阿嘞。第那做嘞都包话咯，油菜油菜，咪咪都看那个嘛，过早那出来。คุณอาบอกได้อายุซะสร้าโกเนี่ยอศีปีแม่มิมิขณะโกเนี่ยอศีปีแม่อซวยลันจองผิดบ่ลาได้กันจองผิดบ่ลาได้อส่องชอกสร้าชี้နိုင်มาได้ชี้နိုင်มาได้อะราวเวโกซ้อมนัดหลุบอกลุยาไอ้တော့โกเนี่ยไม่กวยไม่กว่าชี้နေได้ปกโกหาကိုယ်ကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ဟာကိုကကုသိုလ်ကောင်းမှုနဲ့ရှင်လန်းနေရင်ကိုနဲ့အတူနေတဲ့ပုဂ္ဂိုလ်တယောက်ပျော်ရင်ပျော်ဆိုသလိုပဲသူကလည်းအယောင်မှာတောက်ပါရှင်ရှင်လန်းလန်းဝမ်းမြောက်ဝမ်းသာရှိကိုကအကုသိုလ်ဒုသရိုက်နဲ့ငေးမိုင်နေရင်လည်းတွဲနေတဲ့တငယ်ချင်းနှစ်ယောက်တယောက်ကစိတ်ညစ်တော့နောက်တစ်ယောက်ကလည်းစိတ်ညစ်ဆိုသလိုသူလည်းငေးမိုင်အယောင်ဝမလက်မတော့မပဖြစ်တတ်ကြ။အေးဒါပေမဲ့ဒါတွေဟာမမြင်ရတဲ့အရာတွေဖြစ်နေတော့ကြောင့်ရှိတယ်လို့ယူဆပြီးတော့လက်ခံထားရင်လည်းပဲရှိတယ်လို့ပြောနိုင်တယ်။တကယ်ရှိနေပေမဲ့မိမိတို့ကမရှိဘူးမလိုအပ်ဘူးဆိုရင်လည်းပဲကိုယ်စိတ်ထဲမရှိတဲ့အတွက်ရှိမနေပါဘူး။အဲ့တော့ဒါမိမိတို့စိတ်ကဝိဓမာသဘောတရားအရာကောင်းတဲ့စိတ်လေးဖြစ်ဖို့ပဲရည်ကြည်တယ်ကိုကောင်းရင်ကိုဆောင်နဲ့လည်းကောင်းမှာပဲကိုဆိုးရင်ကိုဆောင်နဲ့လည်းဆိုးမှာပဲကိုဆောင်နဲ့ကတော့ကိုကိုကောင်းအောင်ဆိုးအောင်ပြုပြင်ပေးနိုင်မှာမဟုတ်ပါဘူးမိမိတို့ကိုကောင်းတဲ့အတွက်ကြောင့်စောင့်ရှောက်မရှိဘူးလားဆိုတော့ရှိတယ်မြင်ရမမြင်ရပုဂ္ဂိုလ်တ attva ပေါင်းဟာကိုကကောင်းခဲ့ရင်သူတို့ကနှစ်သက်သဘောကျပြီးကိုဒုက္ခရောက်မဲ့လမ်းကိုကာကွယ်ပေးတတ်တယ်ကာကွယ်တယ်ဆိုတာဒီလမ်းကမသွားချင်အောင်မလာချင်အောင်ဖန်တီးပေးတတ်ကြတယ်ကိုကောင်းမဲ့အခြေအနေမျိုးဆိုရင်တွန်းပို့ပေးတတ်ကြတယ်တချို့မေတ္တာတအားကြီးလို့ချိန်ဝအားကြီးလို့ချို့ချို့ကျင့်ထားတဲ့သမထစွမ်းအားကြီးမားတဲ့ဆရာတော်ကြီးတွေဆိုရင်အဲ့လိုစောင့်ရှောက်မြင်ရမမြင်ရတဲ့နတ်ဗြဟ္မာအပေါင်းကတကူးတကားကိုဘုံကံကြီးမားအောင်ဝိုင်းဝန်းပြီးတော့ဖန်တီးကြကိုယ်ဘွားတွေပုံစံတူတွေအဲ့လိုအဖြစ်လူတွေကြည်ညိုမှုရအောင်အဲ့လိုပြုလုပ်ကြဒါမျိုးတွေရှိခဲ့ဘူးပါတယ်တောဆောင်နဲ့တောဆောင်နဲ့တရားနဲ့ဖန်တီးပြီးတော့တရားတော်ကဒီမှာမြင်ရတာကဟိုးမှာနှစ်နေရာမှာပြိုင်လူလုံးတွေ့နေရတယ်ဆိုတဲ့သဘောဝတွေအဲ့လိုစောင့်ရှောက်တာတွေလည်းရှိကြဒါကသမထစွမ်းအားမေတ္တာစွမ်းအားတွေကြောင့်ဖြစ်ပေါ်လာတတ်တဲ့သဘောတော်မလို့အခုကိုစောင်းနဲ့ဒီကိုနဲ့မြဲမကွာရှိနေပါသလားဆိုရင်အဲဒီကိစ္စအခုပြောထားသလိုပါပဲမိမိတို့ကိုစိတ်ထဲကနေရှိတယ်စောင်းရှောက်ရှိတယ်ယူဆပြီးတော့နေခဲ့ရင်လည်းပဲယူဆလို့ရပါတယ်မရှိဘူးမလိုဘူးလို့ယူဆထားရင်လည်းရလိုရင်းရပါလဲဆိုရင်ကိုကောင်းရင်ကိုစောင်းနဲ့လည်းပါဖြစ်မလဲကောင်းပါပဲကိုမကောင်းရင်ကိုစောင်းနဲ့လည်းမကောင်းပါဘူး။ပေါင်းထားတဲ့နှစ်ခုမှာကိုကမှမကောင်းရင်ကိုစောင်းနဲ့ရားလဲသူလည်းမျက်နှာကောင်းရမှာမဟုတ်တော့ပါဘူး။ဒါမှမလို့ဒါလေးလည်းပဲမှတ်ထားပါဘူး။ခုတရားထိုင်လို့မျက်ရည်ကျတယ်ဆိုတာမျက်လုံးကအပူကြောင့်အပူကြောင့်ဖြစ်ပေါ်လာတဲ့ဖြစ်ပေါ်မှုပါတဲ့။ဒါလည်းဖြစ်တတ်ပါတယ်။နောက်တစ်ခုကသတိထားပြီးကျင့်နေတဲ့ပုဂ္ဂိုလ်ကောင်းတာကိုရွေးမယ်တိဒါဘီကျင့်နေတဲ့ပုဂ္ဂိုလ်ကောင်းတာကိုရွေးမယ်တတိမထားပဲနေခြင်းသလိုနေတယ်ပြောတတ်သလိုပြောတယ်ဆိုရင်အကောင်းကိုရွေးနိုင်မှာမလားတဲ့တတိဒါဘီကျင့်နေတဲ့ပုဂ္ဂိုလ်ကောင်းတာကိုရွေးမယ်တတိမထားပဲနေခြင်းသလိုနေတယ်ပြောတတ်သလိုပြောတယ်ဆိုရင်အကောင်းကိုရွေးနိုင်မှာမလားတဲ့အဲ့ဒီနေရာမှာတတိဒါဘီကျင့်နေတဲ့ပုဂ္ဂိုလ်ကတော့ကောင်းတာကိုရွေးနိုင်တယ်ဆိုတာတော့သိချာတယ်သတိထားရင်အကောင်းဆုံးဆိုတာသိနေတာဟုတ်
တိဓမ္မအကောင်းဆုံးဆိုတာကိုလည်းမြင်ပါဦးတိမထားပဲနေခြင်းတို့နေတယ်ပြောခြင်းတို့ပြောတယ်ဆိုရင်အကောင်းကိုရွေးနိုင်မှာမလားဆိုတော့ဒါတိမထားရင်တော့ရွေးနိုင်မှုကမလွယ်ပါဘူးနေခြင်းတို့နေပြောခြင်းတို့ပြောတယ်ဆိုရင်လည်းပဲအကောင်းဖြစ်ဖို့တဲ့အဆိုးဖြစ်ဖို့များပါတယ်ဘာဖြစ်လို့လဲဆိုတော့စိတ်ပိုင်းဆိုင်ရာဒီတဲ့အကောင်းကိုလက်ခံပြီးတော့တုတ်ပြန်တာကကြားတယ်အဆိုးကိုလက်ခံပြီးတော့အဲ့ဒီအဆိုးဘက်မှာပါတာကများတယ်တတိမထားပဲဆိုရင်တော့အကောင်းရွေးနိုင်မှုမလွယ်ပါဘူးဟိုတုန်းကပြောခဲ့ဘူးတဲ့ဘသူတွေအကောင်းရွေးနိုင်လဲကျင့်နေတဲ့ပုဂ္ဂိုလ်အကောင်းရွေးနိုင်ပါတယ်မကျင့်တဲ့ပုဂ္ဂိုလ်ကအကောင်းကိုမရွေးနိုင်ပါဘူးမကျင့်တဲ့ပုဂ္ဂိုလ်ကအကောင်းမရွေးနိုင်ပါဘူးလန်ခီးဆိုတာသွားဘူးတဲ့ပုံကိုသားရင်ဒီလန်ကောင်းမကောင်းပြောနိုင်တာဒီလန်မသွားဘူးတဲ့ပုံကဒီလန်ကောင်းမကောင်းမတော်မှမပြောနိုင်ဘူးဘုရားလက်ထက်ကဒေသန္တရခီးသွား900ရဟန်းတွေကိုအကြောင်းပြုပြီးအဲ့ဒီတရားဟောထားတာရှိအဲ့တော့သတိမထားပဲနေခြင်းတို့နေပြောတတ်တယ်လို့ပြောတယ်ဆိုရင်ဒါကတော့အကောင်းကိုမရွေးနိုင်ဘူးအောက်မှာဘာထပ်ပါလဲဆိုတော့သီလဝိသုဒ္ဓိနဲ့ပတ်သက်လို့အလုံနဲ့ရပိုင်ခွင့်နားလည်ရမယ်သီလမှာမှန်ကန်တဲ့အပြောမင်္ဂန်နဲ့ပြောပြောရမယ်လှုပ်ရမယ်မင်္ဂန်နဲ့အသက်မူဝမ်းကြောင်းရှိရမယ်ဒါဆိုရင်ရပိုင်ခွင့်ဘယ်လောက်ရတယ်လဲတဲ့သူ့ထဲမှာပါပြီးသားပဲတိလဝိသုဒ္ဓိကံမှာမက္ကတစ္ဆာမက္ကင်မက္ကင်ဆိုတဲ့လမ်းကြောင်းထဲမှာအပြောမှန်ငယ်အပြောဆိုတာသမဝါစာမှန်တဲ့အသက်မူဝမ်းကြောင်းမင်္ဂန်နဲ့အလှုပ်ဆိုတာသမကမ္မန္တမင်္ဂန်နဲ့လို့မင်္ဂန်နဲ့အသက်မူဝမ်းကြောင်းဆိုတာသမာအာဇီဝရပိုင်ခွင့်ဘယ်လောက်ရတယ်လဲတဲ့ရပိုင်ခွင့်ဘယ်လောက်ရတယ်လဲဆိုရင်လူရင်းအပြင်သီလဆိုတဲ့အပြစ်ကင်းတဲ့ပုဂ္ဂိုလ်ဟာစိတ်တဝိသုဒ္ဓိဆိုတဲ့စိတ်ချမ်းသာအပြစ်မရှိတဲ့သူကသူများပြောလဲပဲစိတ်ကမဆင်းရဲဘူးငါ့မှာအပြစ်မှမရှိပဲပြောတဲ့ကောင်မှားတာပေါ့စိတ်ဆင်းရဲလားမဆင်းရဲဘူးကိုယ်လည်းပဲအပြစ်မရှိလို့ကိုယ့်ဘာသာကိုယ်လည်းပဲစိတ်မဆင်းရဲဘူးသူတို့များပြောလာရင်တောင်မှစိတ်ဆင်းရဲစရာအကြောင်းမရှိဒါကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာမှာလည်းပဲမှန်တဲ့အပြောမှန်တဲ့အလုပ်မှန်တဲ့အသက်မူဝမ်းကြောင်းအဲရာဇဝမှုကမဖြစ်တော့ရာဇဝမှုမဖြစ်တော့သူကအပြစ်ကင်းတယ်ပစ္စည်းဥစ္စာတာမရှိရင်နေရမယ်သူကအောက်ကြနောက်ကြအခြေအနေမျိုးမဟုတ်စိတ်ဓာတ်ပိုင်းဆိုင်ရာအဖြစ်အေဂျင်မြင့်မြတ်လွတ်လပ်ဒါသူတို့ရဲ့ရပိုင်ခွင့်ပဲရပိုင်ခွင့်မှာရာဇဝမှုတွေအခုမှပြဿနာတစ်ခုခုဖြစ်လာတယ်သူမပါဘူးသူလွတ်တယ်သီလဝိသုဒ္ဓိအပြောမှန်တဲ့အလုံးမှန်တဲ့အသက်မှန်ကြောင်းမှန်တဲ့ပုဂ္ဂိုလ်ဥမာရန်ကုန်မှာမော်တော်ကားနဲ့ဘတ်စကားနဲ့ခရီးသွားတဲမှာကပိုင်းနိုင်တယောက်ကကပိုင်းနိုင်ကပိုင်းနိုင်တော့ဘယ်သူနိုင်လို့နိုင်မှမသိဘူးကဲရဲစခန်းမောင်းတွေ့တဲ့လူအကုန်လုံးစစ်ဆေးကြမယ်ဆိုတော့သီလရှိတဲ့ပုဂ္ဂိုလ်မှန်တဲ့အပြောမှန်တဲ့အလုံးအသက်မှန်ကြောင်းမှန်တဲ့ပုဂ္ဂိုလ်ပဝင်ကျင်ကတိနေတာတိနေတော့ဟာဒီကောင်ကတော့မဖြစ်နိုင်ဘူးဒီကောင်မပါဘူးကျန်တဲ့သူတွေသာတန်တရားဖြစ်ရင်ဖြစ်မယ်စုံစမ်းစစ်ဆေးမေးမြန်းမယ်ခြေနေမကောင်းရင်ဖမ်းဆီးမယ်ထုရိုက်ပြီးတော့အပြစ်ပေါ်တဲ့အထိအဲ့ဒါလိုပြုလုပ်ကြလေခုနသီလရှိတဲ့ပုဂ္ဂိုလ်စင်ကြယ်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါလိုအပြစ်ဒဏ်မျိုးကလွတ်ကင်းတယ်သူတို့ဘာဆွတ်ဆွဲတဲ့ဒဏ်လည်းမခံရဘူးမိမိကိုယ်တိုင်လည်းပဲကိုစိတ်မချလက်မချနဲ့စိတ်ပူပန်ရတာမရှိဘူးစိတ်အေးချမ်းတယ်ဒါသူတို့ရဲ့ရပိုင်ခွင့်ပဲအဲ့ဒါသူတို့ရဲ့ရပိုင်ခွင့်ပဲဝိသုဒ္ဓိမှာသီလဝိသုဒ္ဓိနောက်မှာပါရှိလေစိတ်ဓာဝိသုဒ္ဓိသီလစင်ကြယ်လာရင်စိတ်ချမ်းသာလိမ့်မယ်ဆိုတာအဲ့ဒါရပိုင်ခွင့်နဲ့ရပိုင်ခွင့်ပဲအဲ့ဒီရပိုင်ခွင့်ဟာအများကြီးပေါ့လေပြောမယ်ဆိုရင်တော့အခုပြောတယ်စိတ်ချမ်းသာတယ်စိတ်လွတ်လပ်တယ်ဘေးအန္တရာယ်တွေကင်းတယ်အပြစ်ကင်းတယ်သီလနဲ့ပတ်သက်တဲ့ရနိုင်သမျှအကျိုးတွေသူ့ရဲ့ရပိုင်ခွင့်တွေကြီးပဲသူ့ရဲ့ရပိုင်ခွင့်တွေအကျိုးဘယ်လောက်ရမလဲလို့ပြောရင်တော့အဆုံးပိုင်းချမရှိတော့ပြောနိုင်ပါတယ်နောက်တစ်ချက်သီလရှိတဲ့ပုဂ္ဂိုလ်ဟာတတ်ခြင်းဖြတ်ခြင်းလိန်ခြင်းခိုးခြင်းတွေမရှိတဲ့အတွက်ကြောင့်အပယ်လေးပါးကလွတ်ပါတယ်ဘယ်တော့မှအောက်ကျနောက်ကျမဖြစ်ဘူးပစ္စည်းမရှိလို့ခန္ဓာကိုယ်သာပင်မဆင်းရဲဆင်းရဲမယ်အောက်တန်စားဘဝအောက်တန်ကြတဲ့အခြေအနေမျိုးမရှိဘူးဒါနကြောင့်ပစ္စည်းဥစ္စာတွေပေါများတဲ့သူတွေရှိချင်းရှိမယ်သီလမရှိရင်အဲ့ဒီပုဂ္ဂိုလ်တွေအောက်တန်ကြပါတယ်ဘယ်ကြလဲအောက်တန်ကြဒါသီလဝိသုဒ္ဓိရဲ့အကျိုးပြောခြင်းလို့ပစ္စည်းဥစ္စာပေါများတဲ့ဒါနကြောင့်ပစ္စည်းဥစ္စာပေါများပေမဲ့သီလမပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ကအထက်တန်ရောက်ပါမလား
မရောက်အောက်တန်းကျအပင်ငရဲနဲ့ဆက်နှိမ့်ကြတဲ့ဘဝနဲ့မလွတ်နိုင်ရောက်သီလရှိတဲ့ပုဂ္ဂိုလ်ဟာဒါနနဲ့လို့သူမွဲပေမဲ့သူကအောက်တန်းမကျတော့ဘူးအေးအထက်တန်းမှာအထက်တန်းတော့ကျစိတ်တပိုင်းဆိုင်ရာအနေတိုင်းပိုင်းဆိုင်ရာသို့တော်မြတ်တပန်းလောက်အောင်တော့မနေနိုင်ပါဘူးပစ္စည်းဥစ္စာမရှိတဲ့အတွက်အဲဒါသီလဝိသုဒ္ဓိရဲ့အကျိုးကျေးဇူးပဲသီလရှိတဲ့ပုဂ္ဂိုလ်ဒီရပိုင်ခွင့်ဘယ်လောက်ရှိတယ်လဲဆိုရင်အောက်တန်းမကျခြင်းဆိုတဲ့ရပိုင်ခွင့်သူကရှိပါတယ်သူကိုယ်သူစိတ်ချမ်းသာပါတယ်ဆိုတဲ့စိတ်ဓာတ်လည်းရပါတယ်နောက်ပတ်ဝန်းကျင်ကအပြစ်တင်မခံရဘဲနဲ့အပြစ်ဒဏ်ကကင်းလွတ်တဲ့เนาะဘလို့ကြောင်းကြောင်းမှသူကရာဇဝမှုကျွလွန်တဲ့ပုဂ္ဂိုလ်မှမဟုတ်ပဲသီလလုံတဲ့အတွက်ကြောင့်ရာဇဝမှုပြစ်ဒဏ်ပတ်ဝန်းကျင်အပြစ်ဒဏ်ခတ်ခြင်းကိုခံရခြင်းမှလွတ်မြောက်နိုင်တယ်အဓိကလို့ရင်ကတော့စိတ်တော်ဝိသုဒ္ဓိစိတ်ချမ်းသာတယ်စိတ်တန့်စိတ်တန့်ညဆိုတဲ့အကျိုးရနိုင်ပါတယ်ပြီးတော့မေးခွန်းကကုံသွားပြီထင်ပါတယ်ဒါပဲတကယ်၍များမေးထားတာရှိပြီဒီနားမှာစာရွက်မပါရင်လည်းပဲပြောပါရှိလားမရှိတော့ပါဘူးကိုမေးထားတဲ့ဟာအခုဖြေသွားတဲ့အထဲမှာမပါတာရှိလားရှိလားမေးတဲ့ပုံကိုယ်တွေသိတယ်ငါမေးထားတာမဖြေရသေးဘူးဆိုတာရှိလားမရှိဘူးထင်ပါတယ်ဟုတ်လားအေးအဲ့တော့တကယ်ပဲများမကျေနပ်ရင်သဘောမပေါက်သေးဘူးဆိုရင်ဟောစိတ်ထဲကမရှင်းသေးဘူးဆိုရင်နောက်ထပ်တစ်ပံလဲထပ်ပြီးတော့ဒီเจ้าရံနဲ့ပတ်သက်ပြီးမရှင်းတာလေးတွေထပ်ရေးပြီးတော့မေးပါမေးနိုင်ပါတယ်เนาะအပြည့်စုံတော့သဘောပေါက်ညာရောက်တော့ဖြစ်ချင်မှဖြစ်မယ်တတ်နိုင်သမျှအစဉ်ပြေအောင်သဘာဝနဲ့အညီဒါဖြေပေးခြင်းပါပဲတချို့ဟာတွေကတော့ဇာပေတဲ့ပါခြင်းမှပါမယ်ခုနကိုစောင်းနတ်တို့ပါတို့ဆိုတာအစဉ်လာရအပြောရပြောနေကြတာเนาะအဲ့ဒါနဲ့ပတ်သက်ပြီးဟိုတုန်းကရေးခဲ့တဲ့စာတွေလည်းရှိခဲ့ဘူးပါတယ်။ကြည်တော့အခုမေခွန်းနဲ့အဖြေကလည်းပဲကုံသွားပါပြီ။အဲနောက်ထပ်သိချင်လဲနောက်ရက်တွေထပ်ပြီးတော့မေးလို့ရပါတယ်။အခု6နိုင်ထိုးဝယ်ရန်15မိနစ်ရှိပြီဖြစ်တဲ့အတွက်ကျန်တဲ့ကိစ္စဆောင်ရွက်စရာပါရှိသေးတယ်။လူရမ်းမှုစုစုရေဆက်သွန်ချမြတံပေဝေပြီဘုရားတဏ္ဍစီရန်ဒေတုသုံးခြင်းရွတ်ဆို၍သင်္နရနာခြင်းဆိုတော့မိမိတို့လူထားတန်းထားတဲ့ယနေ့စွမ်းဒါနကုသိုလ်တွေနောက်တစ်ခါတရဏဂုံသီလဆောက်တည်တဲ့ကုသိုလ်တွေနေရာထိုင်ခြင်းဝေယဝဇ္ဇအလူဒါနပြုလုပ်ကြတဲ့ကောင်းမှုကုသိုလ်တွေတရားနာခြင်း